Hello အားလုံးပဲမင်္ဂလာပါပပတင် Tarot and Astrology ကနေကြိုဆိုပါရစေဒီနေ့တော့ reading topic လေးရောတင်းစိတ်ထဲကလူကအတင့်ကိုတတိယနေသေးလားဆိုရဲ topic လေးဖြစ်ပါတယ်ဒါတော့ Part 1 Story Request ဖြစ်ပါတယ်ဒါတော့ Part 2 Carnelian ဖြစ်ပါတယ်ဒါတော့ Part 3 Rose Quest ဖြစ်ပါတယ်ဖောက်လေးကိုမရွေးခင်မှာအသက်ပြင်းပြင်း3ခါလောက်ရှူပြီးတော့မှကိုယ့်ရဲ့ intuition ကို let it flow ပြီးတော့မှရွေးပါဒီ story request လေးကိုရွေးရဆိုရင်ဒီ video ကတင်တော့ပါโอเคဆိုတော့ဒီဖောက်ကိုရွေးရတဲ့သူတွေကအမျိုးသမီးတယောက်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာမေးလိုက်တယ်ဆိုရင်ဒီအမျိုးသမီးတယောက်ကကိုယ်တတိယနေသေးရဲ့လို့ပြောလို့ရပါတယ်ကိုယ်အကြောင်းတွေးနေသေးရဲ့ကိုနဲ့ပတ်သက်ပြီးတော့သူ့မှာ emotion တစ်ခုခုရှိနေသေးရဲ့ဆိုရခံစားချက်မျိုးရပါတယ်ဆိုတော့ဒီပေါ့နော်ဒီ connection ရဲ့ကြားထဲမှာကသူကခလေးဆန်မှုတွေစကားကိုဖြစ်လို့ပြောလိုက်တာတစ်ဖက်လူရဲ့ခံစားချက်ကိုမကြည့်လိုက်ဘဲနဲ့ကိုယ်ကိုအဆင်ပြေလို့ပြောလိုက်တာမျိုးဆက်ဆန်းနောက်ပြောလိုက်တာမျိုးတွေကကြောင့်တစ်ဖက်လူရဲ့စိတ်ထဲမှာခံစားချက်တစ်ခုခုဖြုတ်သွားရဲဆိုတော့ energy မျိုးကိုရပါတယ်ဆိုတော့ဒီဖောင်းဝင်းတွေးနေတဲ့သူကကိုယ်တတိယရဒါပေမဲ့ तू ကသူတို့ဘာမှားခဲ့လို့လဲသူတို့ရဲ့အမှားသူတို့ပြုတ်မှုခဲ့တဲ့ action ကကိုယ့်ကိုစိတ်မကောင်းဖြစ်စေတာကိုယ့်ကိုစိတ်အစင်မပြေစေတဲ့ဟာကိုသူတို့ကြောင့်ဆိုရဲခံစားချက်မျိုးမရှိသေးဘူး။ညာဘာမှလို့လဲဆိုရဲခံစားချက်မျိုးဖြစ်နေရဲ့။သူကတတိယောရရပေါ့နော်ကိုကောင်းပေးရဲ့အရာယူလဲသူတို့ကတိတယ်ဒါပေမဲ့သူတို့ရဲ့အမှားကိုသူတို့အခုချိန်ထိမမြင်သေးဘူးမတွေးသေးဘူးပြီးရင်ဒီကိုတွေးနေရဲ့သူရဲ့ဒီတစ်ဖက်လူမှာကသူကတိုင်မင်ဖော်တိုင်မင်ဖက်အမျိုးသားသူထအသက်ကြီးရဲ့အမျိုးသား man figure တယောက်ရှိနေတတ်တယ်ဥပမာသူ့ရဲ့အဖေလားသူ့ရဲ့ဦးလေးလားသူ့ရဲ့အကိုလားမောင်လားဒါမှမဟုတ်သူ့ရဲ့ရီးစားလားเนาะဆိုတော့သူက decision တစ်ခုချမယ်ဆိုရင်အဲ့ဒီလူနဲ့တိုင်ပင်လိုက်သေးတယ်တိုင်ပင်ပြီးွားမှပြောလိုက်မယ်မပြောလိုက်ဘူးဆိုပြီးတော့ decision ချတာမျိုးမြင်တယ်ဆိုတော့ this person ကခုနကတော့ပြောလို့ပဲသူဖြစ်ချင်တဲ့ဟာကိုဒါလုံးလိုက်တာတစ်ဖက်လူရဲ့ခံစားချက်ကိုလုံးဝထဲသွင်းစဉ်းစားမှုမရှိတော့တစ်ဖက်လူအတွက်မှာစိတ်ထိခိုက်ရတဲ့ဟာဖြစ်တယ်ဒါပေမဲ့ तू ကအဲ့ဟာကို तू ဘန်နေစကားပြန်ပြောလိုက်ရင် तू ကချော့တက်တယ်โอเคစကားပြောကောင်းမယ်ချော့တက်မယ်စကားလုံးရွေးတက်မယ်ဆိုတော့ကိုဘန်နေပြန်ပြီးတော့ခွန့်လွတ်ပေးရရင်များလာရဲ့အခိုက်အတန့်မှာမခံနိုင်တော့လို့ဒီဆက်ဆံရေးကဘယ်လိုပြောရမလဲဝေးကွာသွားတာမျိုးမြင်တယ်ဆိုတော့ဒီတစ်ဖက်လူကတတိရလားတတိရရယ်တတိမရမဟုတ်တတိရရယ်ဒါပေမဲ့ဒီ connection မှာစကားပြောသေးရယ်ဆက်ဆံလုပ်သေးရယ်လို့မမြင်တော့ဘူးဒါမှမဟုတ်အခုဒီဆက်ဆံရေးရှိနေအောင်မှသူက AK ဝါပြီပေါ့နော်တော်တော်များများ AK ဝါရဲ့ပုံစံမျိုးကိုလာပြထားရယ်ဒီလူကရောကိုတတိရသေးရယ်ကိုကောင်းပေးရဲ့အရာကိုလည်းသူ့စိတ်ထဲမှာရှိပင်မဲ့သူ့ကိုယ်သူမှားနေသေးရဲ့သူဘယ်နေရာမှားခဲ့လဲညာမမအောင်ညာအကောင်းဆုံးနေပြီးခဲ့တယ်ဆိုရယ်စိတ်နဲ့ပဲဆက်လက်ပြီးတော့ရှင်နေနေသေးရဲ့ဆိုတော့အတိတ်ပဲရပါတယ်ဆိုတော့ yes သူကတတိယရသေးရဲ့ဆိုတော့ဒါကို yes no ကွိုင်းနဲ့တစ်ချက်ပြန်စစ်ပြီးမှဖြစ်ပါတယ်ဒါ yes ဒါ no တစ်ချက်ပြန်စစ်ပြီးပါမယ် okay guys ဒီမှာပါ yes ခုနကတော့ပြောတိုင်းပဲ तू ကလွမ်းနေရယ် okay လွမ်းနေရတဲ့တတိယရယ်ကိုကောင်းမရတည်ရဒါပေမဲ့သူတို့မှားတဲ့ဟာကိုသူတို့ကဝင်မခံချင်ဘူးကောင်းပါရယ်ခလေးဆန်တယ်တခုဖြစ်နေညောက်လျှော်ပေးရမှာလေဆိုပြီးတော့ဘယ်လိုပြောရမလဲအသွေးရှိရယ်အဲ့တော့ဒီဆက်ဆံရေးကမဖြစ်သင့်ဘဲနဲ့
ဆုံးရှုံးလိုက်ရတဲ့ connection တစ်မျိုးဖြစ်ပါတယ် okay ဒီ carnelian ကြောက်လေးကိုရွေးရဆိုရင်ရောဒီ reading ကတင့်အတွက်ပါ okay one more card okay yeah okay ရပြီဆိုတော့တစ်ဖက်သူရဲ့စိတ်ထဲမှာပေါ့နော်ဒီတစ်ဖက်သူကကိုတတိယသေးလားဆိုရင် first of all ဒီတစ်ဖက်လူကခလေးဆန်တယ် okay ဒီမှာလည်းခလေးဆန်တယ်သူကကိုထက်ငယ်တာမျိုးကိုထက်ကိုလောက်ထိရင်းကျက်မှုကိုမရှိဘူးပေါ့နော်သူတို့ကဒီပပပပဲနေရကြိုက်တယ် party သွားကြိုက်ရင်ကြိုက်မယ်အပြင်သွားခဏ extrovert okay ကိုနဲ့ဒီတစ်ဖက်လူက extrovert ပေါ့နော်ဒီအိမ်တွင်းပုံမဟုတ်ဘူးသူကအပြင်ထွက်ကြိုက်တယ်သူတို့လှုပ်ချင်တဲ့ဟာကိုလှုပ်လိုက်ရတာဆိုရင်ပျော်နေတဲ့လူမျိုးတွေထဲမှာပါတယ်သူကအဲ့လိုအထင်းကိုလှုပ်တာမျိုးကြီးတိတ်မကြိုက်ဘူးသူ့ကိုဆရာလှုပ်တာလေကြိုက်လူမျိုးမဟုတ်ကိုနဲ့သူနဲ့ကြားတဲ့ဆက်ဆံရေးရောလုံးဝပြတ်သွားတာမျိုးဖြစ်နိုင်တယ် connection တခုကအဆုံးတက်သွားပြီဆိုရဲ energy ကိုရတယ်ဒါပေမဲ့ तू ကသူ့ဘက်နေကိုနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့တည်င်းနားထောင်တာမျိုးကိုဘာလုပ်နေလဲဆိုရဲဟာကိုဒီ social media ဒါမှမဟုတ်ကိုရောသူရောနဲ့တိတဲ့ mutual friend ဒီသူ့အချင်းတယောက်ကနေအတိတယောက်ကနေကိုအကြောင်းသူမေးနေရမျိုးကိုဒီမှာလာပြထားတာဖြစ်ပါတယ်သူ့ဘက်နေရောကိုစီကနေဘာစာလေးများရမလဲကိုစီကနေသူ့ကိုဘာ message များပို့မလဲဆိုရဲစိတ်ရောရှိပင်မဲ့သူ့ဘက်နေစပို့ဖို့မရှိဘူးသူ့ဘက်နေစပို့ခြင်းစိတ်မရှိဘူးဘာကြောင့်လဲဆိုတော့ okay ဒီဆက်ဆံရေးထဲမှာသူကအဲ့မန်မာနာပေါ့နော်ဒီ ego တစ်ခုပေါ့အဲ့ဟာရှိနေရယ်ဆိုတော့ဒီအရာကြောင့်လေဒီဆက်ဆံရေးကပြတ်သွားတာမျိုးမြင်တယ်ရှေ့ဆက်မှာလဲဟိုဘယ်လိုပြောမလဲဒီတိုင်းပဲဆက်သွားပုံများသေးရပေါ့နော်ဆိုတော့ဒီလူကကိုယ့်အကြောင်းကိုလွမ်းတာထက်ဒီလူကညာမရှိဘဲတော့အဆင်ပြေလားရေရှည်မှာဟောသူညစီပြန်လာအောင်မလားဆိုပြီးသူတို့ကိုမေ့သွားမှာဆိုလို့သူတို့နဲ့ဘယ်လိုပြောမလဲသူတို့ကဒါကိုယ့်ဘဝမှာအကောင်းဆုံးဆိုတဲ့ပုံစံမျိုးသူကပြချင်တယ်ဒါပေမဲ့သူကကိုလိုလာလာကြီးလိုချင်နေရလဲမဟုတ်ပြန်ဘူးသူ့ကိုပဲမေ့သွားမှာဆိုလို့သူကဒါအကောင်းဆုံးဆိုပြီးနေပြချင်တဲ့လူမျိုးတွေထဲမှာပါတယ်ဆိုတော့သူတို့ကလွမ်းလားဆိုတော့ no မလွမ်းဘူးဒါပေမဲ့သူတို့ကိုမေ့သွားမှာဆိုလို့ကိုစိတ်ပူတဲ့လူမျိုးတွေထဲမှာပါပါတယ် so guys yes no point နဲ့တစ်ချက်ပြန်ဆက်အောင် yes no point နဲ့ဆက်အောင်ဒါ yes ဒါ no so let's go guys ဒီမှာပါ no ခုနကတော့ပြောပြီးသွားပြီလေသူလွမ်းလားဆိုတော့ no တတိယနေရာထက်ဆိုင်သူ့ထက်တာတဲ့လူသူကတာအကောင်းဆုံးဆိုပြီးတော့ကိုယ့်ဘဝမှာဖြစ်ပြချင်တဲ့လူမျိုးအတ္တတမအရန်ဆန်တယ်နော်ဆိုတော့ဒီ connection ကဒီလိုပြီးဆုံးသွားတာကိုယ့်တော့ကောင်းတယ်လို့ပြောလို့ရပါတယ် okay rose squash ကိုရွေးထားရဆိုရင်ရောဒီဗီဒီယိုကတင်တော့ပါ oh okay okay ဒါဆိုပထမဆုံးတီးလိုက်ရတာပေါ့နော်ဒါအတန်းမြင်လာတဲ့ energy ကဘာရရလဲဆိုတော့ဒီဆက်ဆံရေးရဲ့ပြီးဆုံးခဲ့တဲ့ပုံစံကလीဟိုအေးချမ်းချမ်းတတရရနဲ့ပြီးဆုံးခဲ့တာမဟုတ်ဘူးလုံးဝ ending ကဟိုပြီးဆုံးခဲ့တဲ့ပုံစံပေါ့နော်ဒီနှစ်ယောက်တော့စကားမပြောတော့တဲ့ဆက်ဆံရေးကဟိုကျဉ်ကျဉ်တန်းတန်းဒါမှမဟုတ်စကားပြောဆိုကျဉ်ကျဉ်တန်းတန်းနဲ့ပြီးဆုံးခဲ့တဲ့ဆက်ဆံရေးတစ်မျိုးဖြစ်နိုင်တယ်ဟိုဘုံတိုင်းဆိုပြီးတော့လीဟိုအေးချမ်းချမ်းတတရ okay နေနဲ့ညာနဲ့ကိစ္စပြီးပြီဆိုတဲ့ပုံစံမျိုးမလာဘဲနဲ့ဘလိုင်းလုံးဝ rough ဖြစ်တဲ့ပုံစံမျိုးနဲ့ end လုပ်ထားတဲ့ဆက်ဆံရေးဖြစ်မယ်เนาะဖြစ်နိုင်တယ် okay strength okay
Okay ဆိုတော့ဒီ energy ရဆိုရင်တဲ့ဒီလူကလေ air sign ပေါ့နော် air sign energy ရတယ် Leo လည်းဖြစ်နိုင်တယ်ဆိုတော့ air sign ဆိုတော့ Aquarius Gemini Libra ဒီ၃ခုဖြစ်နိုင်တယ်ပြီးရင် Leo ဖြစ်နိုင်တယ်ပေါ့နော်ဒါသူတို့ရဲ့ဒါ sign ဖြစ်နိုင်တာပေါ့နော်ဆိုတော့ဒီ energy ရဒီလူကစကားဘလောင်းဝဲလဲပြောတတ်တဲ့ပုံစံမှာရှိတယ်သူကစကားပြောရင်ဟုတ်တာမဟုတ်တာရောချတာမျိုးအဲ့လိုမျိုး energy ရတယ်ဆိုတော့ဒီကိစ္စကြောင့်ပဲဒီဆက်ဆံရေးပြတ်သွားတာမျိုးပေါ့နော်ကိုမပြောဘဲနဲ့ तू ကပြောရလို့ရင်လို့ဒါမှမဟုတ် तू ပဲခံလိုက်ရတဲ့ပုံစံနဲ့စကားကိုလေလက်လုံးကြားလှည့်ပြီးပြောတတ်တယ် तू ပြောလိုက်လေယုံချင်စရာကောင်းတဲ့အထိကို तू ကပြောနိုင်တယ်လုံးဝနော်စကားပြောတဲ့နေရာမှာကျွမ်းတယ် guys ဆိုတော့ကိုက तू ရဲ့lowest time ပေါ့နော် तू စိတ်အားညင်နေတဲ့အချိန် तू လိုအပ်တဲ့အချိန်မှာကိုကဘေးနားမှာရှိပေးမယ်အားပေးမယ်ကိုကသူ့အတွက်သူ့အချင်းကောင်းအဖော်မုံကောင်း anyone like ကိုဘက်နေကောင်းနိုင်လောက်ပေါ့နော်သူ့ကိုဘေးနားမှာရှိပေးရဲအားပေးပေးရဲကိုကသူ့အတွက်သူလိုရလို့မပြောစရာမလိုပဲနဲ့ကိုဘက်နေကောင်းပေးခဲ့တဲ့အရာရှိတယ်နော်ဒါပေမဲ့သူအဆင်ပြေသွားတဲ့အချိန်မှာသူကဒီစကားကိုလှည့်လိုက်တာပေါ့နော်စကားလှည့်ရင်လည်းမလှည့်ဘူးဆိုရင်သူကအုံနောက်သမားကွာဒီလားသူတို့ကလေနှလုံးသားသမားတဲ့ဆိုင်အုံနောက်သမားဆိုတော့သူအဆင်ပြေမဲ့လူနဲ့ပဲသူကရွေးချယ်မယ်သူအဆင်ပြေမဲ့လမ်းကြောင်းပဲရွေးချယ်မယ်ဆိုပြီးတော့ဒီဆက်ဆံရေးကပြတ်သွားတာမျိုးရှိရပေါ့နော်ဆိုတော့ okay ဘာကြောင့်ပြတ်သွားလဲဆိုသူ့မှာ another option okay အခြေရေးတာဆိုရင်เนาะအခြေရေးနဲ့ပတ်သက်ပြီးဆိုရင်ဒီလူကကိုကသူ့ရဲ့နေဆုံးအချိန်လေးမှာကိုကအားပေးခဲ့တယ်နေပေးခဲ့တယ်ဖြည့်ဆည်းပေးခဲ့တယ်ဒါပေမဲ့ तू ကအခုကြတော့ကိုထက်ကောင်းတဲ့ option ကိုထက်ကောင်းတဲ့အခွင့်အလမ်းကိုထက်ကောင်းတဲ့လူ anyone okay အဲ့လိုမျိုးအတော့ तू ကိုစွန့်လုပ်ခဲ့တဲ့ပုံစံမျိုးမှာရှိတယ်တူဝင်ချင်းပေါင်းသင်းဆိုရင်လည်းအဲ့ဒီတိုင်းပဲကိုကသူ့အတွက်ကိုရှိပေးတယ်ဒါပေမဲ့ तू ကဒီတူဝင်ချင်းပေါင်းသင်းအသက်ကိုထက်သူ့အုံနောက်ထဲမှာပိုကောင်းတယ်လို့ထင်ရင် तू ကအဲ့လို leave သွားတာမျိုးရှိတယ်ဒါပေမဲ့ तू က leave သွားရင်မှရိုး leave သွားမှာမဟုတ်ကွာ cloud ဆန်ပြီးသွားမှ leave သွားရဲ့ energy မျိုး okay ဒါကြီးကလုံးဝ not even like ဒီမျိုးပြတ်သွားတာပဲကောင်းတယ်လို့ပဲပြောမှာပဲဒီလားဒီ situation ရာ तू ကပြီးရင်လေ तू က oh my god တခုလုံးမယ်ဆိုရင် तू ကဆုံးဖြတ်ချက်ချပြီးလုပ်ပြီးတော့မှကိုပြန်သိရမှာဒီပုံစံကလေဒီလားဆိုတော့ तू ကတတိယနေလားဆိုတော့ तू က no မရဘူး okay မရဘူးသူ့ကိုယ်သူ strong ဖြစ်တယ်သူ့ကိုယ်သူအရင် independent ဖြစ်တယ်ဆိုတော့ပုံစံမျိုးနေပြတယ်ဒါပေမဲ့ तू စိတ်ထဲမှာအရင်အတွေးများတယ် okay ဒီလူကအတွေးအရင်များတယ်ဒါပေမဲ့ तू စိတ်ထဲမှာပေါ့နော်guilt ပေါ့နော်နည်းနည်းကိုမကောင်းလုပ်လိုက်တဲ့အတွက်သူ့စိတ်ထဲမှာနည်းနည်းဘယ်လိုပြောရမလဲနောင်တလို့ဘာလို့မရှိသေးဘူးဒါပေမဲ့ရှိလာလိမ့်မယ်နော်ရှိလာလိမ့်မယ်ဒါပေမဲ့အခုလက်ရှိကမရှိသေးဘူးအခုလက်ရှိက तू ကဒါသူ့ကိုသူအကောင်းဆုံးသူ့မာန်မာနာသူ့ရဲ့ ego တခုရှိနေသေးတယ်ဆိုတာမြင်တယ်ဆိုတော့ဒီလူက I don't feel like ပေါ့နော် तू ကတတိယနေလို့မမြင်ဘူးသူ့ကိုသူအရန်ကောင်းနေတယ်သူ့ကိုသူအရန်အဆင်ပြေနေရဆိုတဲ့ပုံစံမျိုးကိုမြင်ပါတယ်ဆိုတော့ဒီဟာကို yes or no ခွန်နဲ့တစ်ချက်ပြန် clarify လုပ်ရအောင်ဒါ yes ဒါ no see that's a no like see no one no ခုနကတော့ပြောလို့ပဲသူကသူ့ကိုသူတာအကောင်သူကဘတော်မှအဲ့လိုအချစ်ရေးပဲဖြစ်နေဘယ်လိုဆက်ဆံရေးမျိုးမှမဆို तू ကောင်းဖို့တော့ပဲ तू ရွေးချယ်သွားမှာ तू မှာအဲ့ emotion တိတ်မထား तू အုံနောက်သမားကွာ तू logic သမားဆိုတော့ ဒီဆက်ဆံရေးမှာကိုရှုံးသွားရယ်ဆုံးရှုံးသွားရလို့မခံစားရဘဲနဲ့ကိုကဒီလိုမျိုးလူမျိုးကိုနဲ့ဝေးသွားရယ်ဆိုတော့ဒါအကောင်းတော့ blessing ပေါ့နော်ဒါ blessing လို့ပဲတွေးစီချင်ပါတယ်